ပြည်တွင်းမှာပျောက်ကွယ်လူနီးပါးဖြစ်နေတဲ့စက္ကပ်ယဉ်ကျေးမှုကိုပြန်လည်ဖော်ထုတ်နိုင်ဖို့နိုင်ငံတကာအဖွဲ့တွေနဲ့ပူးပေါင်းပြီးစက္ကပ်ဖြောပြပွဲတစ်ခုပြုလုပ်ဖို့စီစဉ်နေပါတယ်ဒီသတင်းကိုတော့ဟေမာဝင်းကပြုပို့ထားပါတယ်ခင်ဗျာ နိုင်ငံတကာမှာစက္ကပ်ဖြောပြပွဲဟာဒီနေ့အတွင်းပြည်တွင်းကိုပထမဆုံးချိန်လာရောက်တင်ဆက်ဖြောပြမှာဖြစ်ပါတယ်ပြည်တွင်းမှာတော့စက္ကပ်ပြပွဲဟာပျောက်ကွယ်လူနီးပါးဖြစ်နေတာကြောင့်စက္ကပ်ယဉ်ကျေးမှုစက္ကပ်ဖြောပြမှုတွေကိုစက္ကပ်ဝါနာရှင်တွေအနေနဲ့ပြန်လည်ခန်းစားနိုင်ဖို့ပြောက်ပွဲကိုစီစဉ်ခဲ့တာဖြစ်တယ်လို့စီစဉ်သူမတ်ဤမွန်သွဲကပြောပါတယ် အမားတို့ပျောက်ကွယ်လူနီးပါးဖြစ်နေတဲ့ဒီစက္ကပ်ယဉ်ကျေးမှုကိုအမားကဟိုအမားတို့ပြည်သူတယောက်အနေနဲ့ပေါ့နော်အားလုံးကိုချပြကျင်တယ်ပြီးတော့ဒီစက္ကပ်စီရဲ့ တကယ်တော့ဒီစက္ကပ်စီရဲ့ယဉ်ကျေးမှုရယ်နောက်ပြီးတော့စက္ကပ်ဖြောပြပွဲဆိုတာတခြားအင်တာတိတ်မန့်တွေနဲ့မတူပါဘူးအဲ့တော့ကလေးလူကြီးမိသားစုတမိသားစုလုံးအတွက်ပေါ့နော်ဒါတကယ်ကို great performance ကြီးပဲဘာလို့ဆိုတော့ဒီအင်တာတိတ်မန့်ကဟိုလွယ်လွယ်နဲ့လည်းမရနိုင်ဘူးအမှန်တမ်းပြောရင်ဒါမျိုးလေးတွေကိုအမားတို့ကဒီ TV ဖန်သားပြင်ရမယ်ကြည့်ဘူးခဲ့တယ်တကယ်ဒီကွင်းကြီးထဲမှာဒီ venue ကြီးထဲမှာဒီတန့်ကြီးနဲ့အမားတို့ကဝင်ပြီးတော့ဟိုဖြောပြပွဲမျိုးကိုဒီ feeling မျိုးလေးကိုရကျင်တယ်ပေးသက်တဲ့အောင်နေလဲဒီတော့လည်းအမားထပ်တူပေးသက်နေရခံစားပြီးတော့အမားတို့ဒီဟာလေးကိုစီစဉ်ပြစ်တာပါ ဒီစက္ကပ်အဖွဲ့ဟာရန်ကုန်မှာတော့အော်တိုဘားလ25ရက်နေ့ကနေဒီဇင်ဘာလ25ရက်နေ့ထိဖြောပြသွားမှာပါရွှေလေးပြစက္ကပ်အဖွဲ့ကတော့ပြင်သစ်နိုင်ငံစက္ကပ်ပညာရှင်ကဦးဆောင်ပြီးအာဂျင်တီးနာ၊အီသီယိုးပီးယား၊ကနေဒီယန်၊မြန်မာစတဲ့နိုင်ငံတကာမှစက္ကပ်ပညာရှင် 20ကျော်ပါဝင်ပါတယ်အရင်တော့စက္ကပ်စပွဲတွေကစီးပွားရေးမကောင်းတဲ့အခါကျတော့သူတို့အနေနဲ့ပြန်ကြည့်လို့ရှိရင်လေစီးပွားရ
အခြေအနေပေါ့လေပရိသတ်ကအခြေအနေကြောင့်ဖြစ်တာပါပရိသတ်ကအခြေအနေကလို့ပြောရင်ဒါနိုင်ငံရဲ့အခြေအနေပေါ့နိုင်ငံရဲ့စီးပွားရေးအခြေအနေကတဖြည်းဖြည်းပညာရေးပိုင်းဆိုင်ရာတွေလည်းရောကြလာတယ်ဤပညာပိုင်းပေါ့ဤပညာပိုင်းတွေလည်းရောပါစီးပွားရေးတွေလည်းရောကြလာတယ်ဒီအခြေအနေမှာအခုဒါပြန်ပြီးတော့စတင်လာတာပါလာတဲ့ပညာရှင်တွေအားလုံးကလည်းကျွန်တော်တို့တိကျရတဲ့ကျွန်တော်တက်သက်မှာကြည့်ကြရတဲ့ဒီဆက်ကတက်ဆက်မှုပိုင်းဆိုင်ရာတွေနဲ့ဘာတခါမှမမြင်ဘူးတဲ့ဟာတွေပေါ့နော်အဲ့ဒီအဖွဲ့တွေအလုံးပါပါအတူတူကျွန်တော်လည်းသူတို့နဲ့အတူတူရောပြီးတော့လေ့ကျင့်နေရပါတယ်ဗျရွှေလိပ်ပြဆက်ကအဖွဲ့ဟာပြည်တွင်းမှာ6လကြာဖျော်ဖြေပေးသွားမှာဖြစ်ပြီးရန်ကုန်မကွေးမိထီလာမန္တလေးတောင်ကြီးစတဲ့မြို့တွေမှာဖျော်ဖြေသွားမယ်လို့သိရပါတယ်ကျွန်မဟေမာဝင်းပါ